ဆက်သွားရေးစားတယ်ပထမအဦးဆုံးချက်သူစီကကြားရတယ်စကားသုံးလုံးရေးစားတယ်ဟုတ်တာပေါ့နွေရာသီကြီးချွေးရရစို့လို့ရတယ်ရတယ်ကျွန်တော်ရေးရှားပါတယ်ရေးရှားတယ်ဆိုခက်ခက်ခဲမှုပေါ့ဟိုဒီဒီမျက်စိကစားတာကျွန်တော်တို့အညာဒေသလွားဆက်ဝေးရင်ရေးဦးစင်တယ်လေရေဦးစင်ရှိမှာပဲတွေ့ပြီဟုတ်မှာတက်ကလေးမိုးလေးရေဦးလေးကစိတ်အေးလို့သူသားပြားလေးဖုံးပေါ်မှာရေမှုတ်ကလေးတင်ထားခွက်မှုတ်ရေမှုတ်ရေမှုတ်ကလည်းရေကြီးတက်တော့စိတ်ဆိုးအဲ့ဒီခက်ကရေတန်ဘူးခက်မဟုတ်ဘူးဘီဘိုးလည်းမသိဘူးစီဘိုးလည်းမသိဘူးဟုတ်မှာတွေ့တန်သူခေါ်သွားရေမှုတ်ကလေးနဲ့တမုတ်အပြစ်ခတ်သူ့ပြေးပါနောက်ထပ်မိန်းကလေးများရဲ့မွေးရာပါအနုပညာတွေ့ရပြန်ပြီအဲ့ဒီဆက်တက်သောမိန်းကလေးကကျွန်တော်ပြီးတဲ့ရင်တမှုတောက်တယ်တဝက်ကုံအောင်တောက်တယ်တဝက်ချန်ထားတယ်ချန်နဲ့တဝက်ကျွန်တော်ပြီးတယ်ဒီပေကတော့သူ့ကိုမယုံရင်သူတောက်ပြီးချန်နဲ့တဝက်တောက်ပါဟာပဲယုံလိမ့်အဲ့ဒီရေတဝက်ကောင်အောင်တော့ယုံနေမကောင်ရေမှုတ်တော့ဝါစားခြင်းသေးတောက်တယ်ကောင်တော့ကျွန်တော်လည်းမဝသေးပါဘူးသူလည်းမဝသေးပါဘူးကျွန်တော်သိပါနောက်တမှုတ်ထက်ခတ်ကျွန်တော်တဝက်တော့ကျန်တဲ့တဝက်သူပြီးကျွန်တော်နောက်လိုက်နောက်လိုက်သူတောက်တယ်သူလည်းမယုံပါဘူးကဘာပေါ်မှာနော်တန်ဖိုးကြီးဆုံးရေနှမှုတ်ပါပဲchocolate milkshake ပါ냐သွားစမ်းပါန်းသာကျွန်တော်တို့ရေနှမုတ်နဲ့မလဲနဲ့အချစ်ရဲ့သင်္ကာရယတ္တရဲ့သင်္ကေတတွေပါပဲအဲ့ဒီဟာတွေကနှလုံးသားမှာတသက်မမေ့ပါသူနဲ့ကျွန်တော်နဲ့အခုဒီနေ့ဗလန်တိုင်းဒေးမှာလူတွေက chocolate ပေးတယ်အဲ့ဒီရင်ကျိမှုကိုကျွန်တော်သဘောကျတယ် chocolate ကချိုးတဲ့ထဲမှာခါတာလေးပါစိတ်နာလေးပါစေးထန်းနေကညီကျွေးတဲ့ကောင်တော်လိုက်တာအဲ့ချောကလေးပေးချစ်သူကိုပေးချောကလေးကလေးစားတို့တော့သားတို့သမီးတို့တရိပ်ပေးပြရသူစဉ်သမီးတို့ဒီနေ့ကာလမှာအချစ်တင်ကြတဲ့ချောကလေးတွေမရောသားတော့ရုပ်မှာကုန်ပြီအဲ့ဒီချောကလေးထဲမှာလင်းစိတ်ကြွစေးတွေထက်တာအဲ့ဒါစားမြင်တော့ငါပါမို့လင်းစိတ်ကြွပြီဆိုပါစို့တဏှာမှာခေါ်သွားမယ်အဲ့ဒီဥစ္စာတစ်ခုကိုခေါ်သွားမယ်အဲ့ဒီဥစ္စာတစ်ခုကိစ္စမှာလင်းကိစ္စတွေဖြည့်ရှင်းကြမယ်ဖြည့်ရှင်းကြလိမ့်ယမက်တဏှာကိစ္စတွေပြီးသွားပြီဘာကြံလို့ဘာမှမကြံဘူးကျွန်တော်တို့ရေနှမုတ်ကအသက်ထက်ဆုံးလွန်းနေလွန်းနေကျန်အဲ့နောက်တော့ရွှေကျက်ရဲ့ရောက်သူကချမ်းသာကျွန်တော်တငယ်ချင်းတယောက်ဆင်းရဲတောက်တယ်တလားတီတီပြည့်ပြီးလုံချီနဲ့အင်ကြီးမထက်သေးဘူးကျွန်တော်ကဆင်းရဲတယ်ပစိုးနှစ်ထယ်ပဲရှိဆန့်ကျင်ပဲกว่าအဲ့နေရာသူကကျွန်တော်ပြောတယ်ဒီနေ့ဒီပစိုးဝယ်လာမယ်ထင်သားပဲနေတိုင်းသူတွေ့နေပဲကျွန်တော်ပြန်ပြောတယ်မထင်စရာပါရှိလေမနေ့ကဟိုပစိုးဆိုတော့ဒီနေ့ဒီပစိုးမို့ကွာမိမိဘာတွေကသဘောတူပါမလားကျွန်တော်မေးသူကပြန်ပြောတယ်တူမယ်မထင်ပါဘူးအတော်အတက်စရာကောင်းပါလေဘယ်လိုဆိုရင်တူမလို့တက်ကတော့မှဆရာပြန်ဖြစ်ရင်တော့သူပြောလို့အချင်းပြင်းမထင်ပါလေတဲ့ဆရာဆိုတော့နိဗ္ဗာန်နိတထောက်ကတိကကတိကကတိကနိထပါမောက္ခနော်ပါမောက္ခနောက်ဆုံးကျောင်းဦးကြီးကျောင်းဦးကြီးဆိုဘုရားဟန်ကြောင်းဝိုင်းတော်လဲနေဦးကျွန်တော်ကအဲ့လိုစဉ်စဉ်တက်နိုင်ဖြစ်ချင်းဖြစ်ရမယ်ဖြစ်ရမယ်ကျွန်တော်တော်တယ်ဗျာစတော်တယ်
တွေ့ကြမယ်တော့အေးစိတ်ချစစ်စရာချုပ်လိုက်ပါမယ်ချုပ်လိုက်ပါနောက်ဆုံးနှစ်မှာနှစ်တိုင်း grade 4 grade 5ထွက်တယ်သိတော်တယ်နောက်ဆုံးနှစ်မှာကျွန်တော် grade 3ပါကျွန်တော်တက္ကသိုလ်မှာဝိဇ္ဇာ7မှာဆိုးလို့ပါတက်ပြီးရင်တက်ကသူဆရာဖြစ်မှာစိုးလို့ပါလက်တကန်းကလေးကျွန်တော်အတွက်မခုံရပါဘူးမိတဲ့ဂရိတ်ဖိုးကလွယ်လွယ်လေးမိတဲ့ဂရိတ်ဖိုးကမရလိုက်ပါညအထိထွက်ပြီးသားမနဲ့နှစ်ဖြန်မနဲ့ရဇတ်အောက်ခဏီးမှညခါမှပြင်လိုက်ကြတယ်ကျွန်တော်တော်တယ်ထက်တယ်အဲ့ဒီမှာဆရာမဂိုင်းနဂိုင်းကွဲနေဟိုတခိုင်းဘက်ကဒီကောင်ရိုက်ငါတို့ဘက်ကနာမည်သူတို့ချင်းချင်းရဲ့ကြားမှာညက်ပြီးတော့ကျွန်တော်တက်ကူရောက်လာဖို့ကြေခွဲလိုက်တာဗျာဝန်းနေလိုက်တာဘဝကြီးတစ်ခုလုံးညှော်လင်းချက်တောင်းလန်းနေဟိုတဖြုတ်ဖြုတ်နေပြိုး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 ကျသွားတာကုန်ပါပြီဝေဝါဘာမှခွန်အားမရှိတော့ပါဘူးဘဝကိုပလန်နေသေးသေးချာချက်ချက်မှတ်ပြီးတော့အကောင်းဆုံးနေအကောင်းဆုံးကြိုးစားရည်မှန်းချက်ထားသားတို့သမီးတို့ကိုပြောချင်ပါတယ်မင်းတို့ well prepare ဘလောက်လုံလုံလောကမှာဒီလိုတစ်ချက်သေးဖြတ်ရိုက်ချလိုက်တာမျိုးတွေကြုံရတတ်ပါတယ်ကြုံရတတ်ပါအတိတ်ကံလို့ပြောရင်လည်းရပါတယ်ဆရာကတိုင်မှာပြောချပါတယ်တိုင်ရင်ပါမောက္ခအစဒုက္ခရောက်ပါလေအဲ့လိုလှုပ်ချင်တဲ့အထက်ပမောက္ခမပါပါဘူးမပါတဲ့ကျွန်တော်ဆရာကြီးကစအရင်ဆုံးဒုက္ခရောက်မလှုပ်တော့ပါလှုပ်တော့ပါအဲ့ဒီမှာသားတို့သမီးတို့ပြောချင်ပါတယ်ကျွန်တော်ချစ်သူနဲ့လည်းဝေးပြီပေါ့ဝေးပြီပေါ့တက္ကသိုလ်ဆရာဖြစ်မှအစင်းစိတ်မြင့်မှမို့သူ့မိဘတွေကစဉ်းစားရုံရှိမှခုလိုစဉ်းစားကြမလို့တော့ထက်တန်းပြတော့မဟုတ်ဘူးကျွန်တော်ရှုပ်တော့တိုင်းပညာဝင်ကလူရဲ့ဂျုံဖြစ်တယ်กว่าဆိုပြီးတော့မှ February လပညာရှင်နဲ့ကုန်ကန်နီးမှာကျွန်တော်အလဲရန်ပြဆရာခန့်ကျွန်တော်ပြောတာတဏှာယူရှိသေးနောက်ထပ်15မိနစ်လောက်ပေါ့နော်အဲ့တော့ကျွန်တော်ကြောင်မီးဆိုတဲ့ရွာကလေးကိုသွားရမန္တလေးနာကအလေရန်ပြတ်သွားရသားတို့သမီးတို့ကိုပြောချင်မှာငါဘွားတော့သွားပါပြီကွာရေစုံမျောပါပြီကွာဘာမှလုံးဖြစ်တော့ပါဘူးကွာလောကကြီးကဘယ်လိုလုပ်လို့ကောင်းအောင်မလုပ်လို့လုပ်ကောင်းအောင်ဘယ်လိုကြိုးစားကြိုးစားအလကားပဲကွာလောကကြီးကိုစိတ်နာတယ်လူတွေကိုစိတ်နာဘဝကိုစိတ်နာတွားသမ်းမှာကွာလာခဲ့စမ်းအရပလင်းဆွဲထဲကွာတော့အဲ့လိုချိန်မှာမြောက်ပေးမယ့်ကောင်တွေလည်းအများကြီးချက်တလူလူနဲ့သေအောင်လှုပ်မယ့်ကောင်တွေဟဲ့စဉ်းစားမလို့တော့တော့သေအောင်တော့ဘဝပြေအောင်တော့ဒုက္ခရောက်အောင်တော့လူပြေရှုံးအောင်တော့အဲ့လိုဒိဗေတွေပါပဲမြောက်ပေးပါလိမ့်မယ်မြောက်ပေးကြတော့မလိုပါဘူးကိုကကိုကကိုမင်းများပြီတော်လောက်ပြီတော့တားတဲ့ကောင်ရှိတော့မှနေစမ်းပါပေးစမ်းပါသေစမ်းပါစီတလောက်တော့အဲ့လိုလုပ်ပြီးတော့ဘဝလက်မြောက်ရှုံးပြီးသားတို့အမိတို့သူတင်သားတို့ဘယ်တော့မှမင်းတို့ဘဝကိုရှုံးမပေးနဲ့မပေးနဲ့လောကရန်ကစိန်ခေါ်နေပြီအဲ့ဒါယောက်ျားကောင်ငါဘဝကိုကောင်းစွာတည်ဆောက်တည်ဆောက်ဆက်ရလုံးဝမတော့ပါလာပြီးချက်ဆက်လိုက်ကိုမြင့်မကိုအားကြတဲ့ချက်တယ်ဆရာဖြစ်မှအများကျိုးလုံးနိုင်တယ်လားကွအကြောင်းဆရာပိုတောင်လုံးနိုင်နေတယ်ကွအဲ့ဒီဂျွာကလေးကိုချက်မယ်ကွဂျွာဒီဂျွာသားတွေကိုချက်မယ်ကွငါတမဲ့ဖြစ်မယ်ကလေးတွေချက်မယ်ကွငါကောင်းဆုံးလုံးမယ်ကွသွားပြီးအကြောင်းကလေးဝင်လိုက်တော့တာပုံပုံမှာ February လတပေါင်းလက်ပံဝင်ကြီးရဲ့ဝင်
ိတ်အတင်းပြီးကြောင်းကလေးစီသွားရင်လည်းလက်ပံမြင်မြင်တော့ရေးတယ်မှာဒီကောင်လည်းလာလို့